နိုဝင်ဘာလ25ရက်နေ့ညကမိုးကုတ်မြို့နယ်အတွင်းရှိဓာတ်တော်တောင်မှာမြမတက်မတော်နဲ့တအန်းအမျိုးသားလွတ်မြောက်ရေးတပ် TNN တို့ထိတွေ့မှုဖြစ်ပြီးတိုက်ပွဲဖြစ်ပွားခဲ့တာကြောင့်တိုက်ပွဲရဲ့ပတ်ဝန်းကျင်ကျေးရွာကဒေသခံ1000ကျော်ဟာနေရက်စွန့်ခွာပြီးမိုးကုတ်မြို့ပေါ်ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်အဲ့ဒီဒေသမှာအရင်ကတိုက်ပွဲတွေမရှိခဲ့တာကြောင့်စိုးရင်ကြောက်လန့်နေကြတယ်လို့အသက်60အတွင်းပထမဦးဆုံးအကြိမ်တိုက်ပွဲရှောင်ခဲ့ရတဲ့အဖွားဒေါ်မြဝင်းကဆိုပါတယ်စီပီပီရတာအောင်မင်္ဂလာမရောက်ခဲ့တာပြေးလာတဲ့နေ့ကတနတ်တန်ပဲကြားတယ်ဘာမှမကြုံခဲ့ဘူးအဲ့လိုပဲတနတ်တန်ကြားလို့ကြောက်ပြီးမှထွက်လာတာကျွန်တော်ကကြုံဘူးလားဘွာမကြုံဘူးဘူးတခါမှမကြုံဘူးဘူးအဖွားလည်းအသက်60ကျော်ပြီဒီတခါပဲလိုလာတော့ဘူးအဖွားလည်းမပြေးချင်ဘူးအသက်လည်းကြီးပြီပြေးရတာတန်းမျိုးသားလူမျိုးရေးတက် TNN ရဲ့အဖွဲ့တွေဟာနိုဝင်ဘာလ22ရက်ကမန္တလေးတိုင်းဒေသကြီးမိုးကုံမြို့နယ်အတွင်းကကျေးရွာတွေကိုစစ်ရေးဝင်ရောက်လှုပ်ရှားခဲ့ပြီးနောက်တပ်မတော်နဲ့ထိတွေ့ပစ်ခတ်မှုတွေရှိခဲ့တယ်လို့ဒေသခံတွေကမြန်မာနောင်းကိုပြောပါတယ်ထွက်ပြေးတင်းရှောင်လာသူတွေကတိုက်ပွဲဆိုတာအခုမှတွေ့ဘူးတာမို့စိုးရင်ထိတ်လန့်နေကြပါတယ်တနတ်တန်နေကြတယ်ဘုံတန်နေအားကြတော့အဲ့ညမှာကလေးကအိတ်မအိတ်ရဲဘူးသမိသားစုလုံးပဲတုံလုံးနေသစွာလုံးလဲကြောက်တယ်အဲ့တနတ်တန်နေကြတော့အားနဲ့ဒီရောက်တောက်လျှောက်မှာကြုံခဲ့ဘူးလားဒါမျိုးလေတခါမှမကြုံခဲ့ဘူးတနတ်တန်တော့မကြောက်ခင်လာခဲ့တဲ့နေ့လို့ဘောနော်အစ်အချမ်းချမ်းလေးဘောနော်အဲ့တော့ကျတော့စစ်သားတွေလည်းမမြင်ဘူးပါကြောက်တယ်အားကြောက်တယ်ဗမာပြည်ကွန်မြူနတီပါတီဘာကပမရှိတော့တဲ့နောက်ပိုင်းနှစ်ပေါင်းများစွာစစ်သားဆိုတာမမြင်ဘူးတဲ့ဒေသခံရွာသူရွာသားတွေကအခုလိုတိုက်ပွဲဖြစ်လာတဲ့အပေါ်ကြောက်လန့်နေပြီးဒါမျိုးထပ်မဖြစ်စေဖို့တောင်းဆိုကြပါတယ်20နှစ်ကရောက်လာတော့ကြောက်ပါ23မှာကျွန်တော်တို့ဒီရွာကိုတက်လာ23ညနေမှာအပေါ်လီစောကုန်းဆန်ကိုတညအိတ်ပဲအဲ24ရဲ့ကျတော့လီတာထင်းရှူတော့မှာ ကြောက်စိတ်ကတော့လူတိုင်းမှာတော့ရှိတာပေါ့မပြေးနိုင်တဲ့လူတချို့တွေကတော့ဟိုကိုယ်ဤမှာပဲဘာမှမဖြစ်ပါဘူးသူတို့ပြောတဲ့စကားလေးနဲ့ပဲကိုယ်ဤမှာပဲနေကြတာအမှန်တော့ကျွန်တော်လည်းချက်တာပါပဲအလုံးဟိုကုလိုအေးချမ်းချမ်းလေးပဲဖြစ်စေချင်ပါတယ်ဒီလိုတိုက်ပွဲတွေဖြစ်တာလည်းမကြားချင်ဘူးဘယ်ဘက်မှထိတာလည်းမကြားချင်ပါဘူးကျွန်တော်အဲ့လိုပါမိုးကုံမြို့မန္နာကျေးရွာ၊ကြောက်ပုံကျေးရွာ၊ချောင်းကြီးကျေးရွာ၊ရှမ်းကုန်းဆန်ကျေးရွာအပါဝင်ကျေးရွာ၅ရွာကဒေသခံတွေဖြစ်ပြီးလက်ရှိမှာတိုက်ပွဲဆောင်ဥယျာဉ်1000ကျော်ကိုယာယီတိုက်ပွဲဆောင်စခန်း6ခုဖွင့်ပြီးမိုးကုံမြို့ကဖုံတော်ကြီးကျောင်းခရီးရန်ဖျားကျောင်းမြို့လေဓမ္မယုံတွေမှာခိုးလုံစေဖို့ကူညီပေးထားကြပါတယ်အရင်တော့ကတော့မိုးကုတ်ဒေသကအင်မတန်မှအေးချမ်းတဲ့ဒေသဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီလိုမျိုးကြုံလာလိမ့်မယ်လို့မမျှော်လင့်ခဲ့ဘူးပါဘူးအခက်အခဲကတော့ခုနပြောလို့စားရေးတောက်ရေးကတော့အတိအကအခက်အခဲပါပဲအဲအေးချမ်းတဲ့ဒေသလည်းဖြစ်တဲ့အခါမှာကျွန်တော်တို့ပထမကလေးကနေဆောင်းနေအဲအိယာလိတ်ကတော့ကိုပိုင်ယူလာမှမဟုတ်ရင်ပြင်ဆင်ပေးဖို့ရန်အင်မတန်မှအခက်အခဲရှိပါတယ်စားရေးတောက်ရေးကတော့စူးစမ်းပြီးတော့မှအဲဘိုက်ဝရုံလောက်ကတော့ဝန်းဝန်းပြီးတော့ကူညီပေးပါမယ်ဆိုပြီးတော့အဲကူညီပေးထားပါတယ်အမြန်ဆုံးအဲငင်းချမ်းချမ်းနဲ့ဖြစ်ဖို့ပဲဖြစ်စီချင်ပါတယ်လို့ငင်းချမ်းတော့မှပဲအခုဒီပီတူတွေကလည်းကိုယ့်ရဲ့ရက်ရွာကိုဆုံးခွာပြီးတော့ပြေးရတဲ့အခါမှာသူတို့အတွက်အလုတ်အကင်တွေအကုန်လုံးဆုံးပစ်ပြီးတော့ရောက်လာတဲ့အခါမှာတော့သူတို့အတွက်လည်းအများကြီးအခက်အခဲစားဝတ်နေရေးအခက်အခဲရှိတယ်ငင်းချမ်းချမ်းနဲ့ကိုယ့်ရဲ့ဒီတော့မှလောက်ကင်စားတောက်နိုင်တဲ့အခြေအနေမျိုးဖြစ်စီချင်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ထိစပ်နေတဲ့မန္တလေးတိုင်းဒေသကြီးမိုးကုတ်မြို့နယ်မှာအခုလိုဖြစ်စဉ်တွေရှိလာတာနဲ့ပတ်သက်ပြီးနှစ်ဖက်ဆက်ဆံရေးတာဝန်ခံတွေကိုမေးမြန်းမှုဆက်သွယ်ခဲ့ပေမဲ့ဖြေဆိုခြင်းမရှိသေးပါဘူးရှင်။